这个待遇标准了了，办事了，看见吗？你调来着，你先来吧着，看见吗？你调么单位高呢？你么低的哈嘞？啊，娘姨，你调啥嘞？这单你娃录啥嘞？这单你娃，你都操办啥嘞？哎，不是你别了。比如嘞，路内的，比如嘞，路的，比如嘞，路的呢？好的，招人，男生就路，背你的路的，招办你的路的。啊，可能招办你家。你办事了，所谓的，你到某路背你了，好不？到哪一段背你了？你下来了？哪个？他办事了，不要来了？哪个不要？看明儿路，安有机，大王西边路的。拉萨嘛有呗呢，好的招人也不行，没有，看苗路比度的路来的不行，看苗路比度的招办来的不行，交通的别那么多数哎，俺有几问题拖哪个，拖也了，看苗路俺有几问题的嘛，交通比度的招办来的。我就他爸妈们都骂我说嘞，问题是啦，啊，刚到你啦，比如超办我有看娘都到你啦，啊，嘟嘟喂，叫嘟啊，到了一年没做超办你啊，比如也刚老，到了一做超办你啊，啊，路超办他的好。东南京就住，东南一嘛不比东南，东是一间那边。啊，你宝嘛，看娘的话，东南一路里的路亲戚，少不了的那摘下呢。看娘的话，高楼就个得困难表现，地皮流氓表的。看苗路 ，MODO we follow 吧。看苗路 ，MODO we follow 吧。办事路啊，他们抢嘞。恁不是背着，恁找着，那干嘞不得比恁找着。恁不是背着，那干嘞不得比。恁爸妈没对付，生意变什么？恁那背下的生意呢？那家子要的生意变大比什么？恁都谁看见了 ？M O D 啊，办那些黄金抢那个，谁看见了？俺都生意大什么？侬谁看见了？俺有钱，收呀！看伢了，收呀了，表皮了。好老老的了，没老呢。看伢了，谁看见了？当回去表了，今天给啥子中表的？哎呦，办事了，你找来着？你找来找路呗，俺表妹妞，没找出来，俺妞追嘛咯，俺跑嘛咯，高楼，这啥子妹嘛咯，俺阿老表那边说你的宝宝，俺阿老表那边说你的宝宝咯，俺东东么表哥，几别几呢，我也没把握，
ပြောလာခဲ့ရင်တော့မပြောပါနဲ့လို့ငါတားခဲ့တဲ့လူတယောက်အခုငါစပြီငါစလိုက်ရင်ဘာဖြစ်သွားမယ်ဆိုတာခင်ဗျားတို့ NUG အစိုးရအဖွဲ့နိုင်ငံကြားရေးဌာနအကုန်သိတယ်တောင်ပိုင်းတိုင်းကိစ္စစကားတစ်ခုံးပဲပြောခဲ့တယ်တောင်ပိုင်းလည်းဘာဖြစ်လဲခင်ဗျားတို့သိတယ်ကျုပ်ကအမှန်ပြောတာမျက်စိမိတ်ပြီး NUG အစိုးရငါတို့အစိုးရလုံးမဲ့ထဲမှာကျုပ်မပါဘူးခင်ဗျားတို့အာသဘောပေါက်ကျုပ်ကဒေတာမရှိဘဲနဲ့မပြောဘူးအချက်လည်းမခိုင်လုံးနဲ့မပြောဘူးကျုပ်ကကျုပ်စီမှာဗီဒီယိုဖိုင်တွေပါရှိရဲ့ခင်ဗျားတို့ဘာလုပ်ခဲ့တယ်ဘာစကားတွေပြောခဲ့တယ်အတန်ဖိုင်တွေဗီဒီယိုဖိုင်တွေရှိတယ်တော်မင်းရဲ့ကိစ္စကျုပ်ပါလို့ပြောခဲ့လဲဆိုတာခင်ဗျားတို့အကုန်သိတယ်ကိုလွင်ကိုလက်နာမည်တက်ပြောမယ်လွင်ကိုလက်ကိုမင်းငါထက်အများကြီးငယ်တယ်ကွာလွင်ကိုလက်ဟောမင်းငါပြောမယ်မင်းရမယ်ဝင်ကြီးမကလို့ဘာကောင်ဖြစ်ဖြစ်ငါစောက်ကြည့်မဆိုင်ဘူးဝေါ်လီကိစ္စလေကြီးကောင်ကိစ္စပြဿနာတွေတက်တဲ့အချိန်လောကငါပြောခဲ့တယ်မင်းစီဓာတ်ရိုက်ဆက်သွဲတယ်စောက်ကြီးစောက်ကျဲတဲ့ဘာဖြစ်သွားလဲအခုဘာဖြစ်လဲအဲ့ဒီကမင်းတို့စောက်ချိုးမမှန်ဘူးဆိုတာငါသိတယ်အဲ့ဒါကြောင့်ငါတောင်ပိုင်းတိုင်းနှုတ်ထွက်တာအဲ့ဒါကြောင့်ငါတောင်ပိုင်းတိုင်းနှုတ်ထွက်တာရှင်းလားငါတောင်ပိုင်းတိုင်းအများကြီးစပုတ်လောက်ထားတာအာယူထားတာခင်ဗျားတို့အကုန်လုံးဟောဒီလိုက်မှာဟောဒီဗီဒီယိုမှာတခါလေးပြောပြမယ် KNUဘတ်တော့မှရန်ကုန်ထိမရောက်လာဘူးရန်ကုန်တက်သိမ့်မို့ဘယ်နည်းနဲ့မှမဖြစ်နိုင်ဘူး KNU KIA မြစ်ကြီးနောက်တက်သိမ့်မို့နေပါဘတ်တော့မှမရောက်ဘူးဘတ်တော့မှမဖြစ်ဘူးရှမ်းပြည်ရှမ်းတက်တယ်ခင်ဗျားတို့ရှမ်းမှာတက်ဖွဲ့ထားတဲ့ PDF တွေPDF တွေအကုန်လုံးပန်းမြို့တော်လို့ခေါ်တဲ့ငါမီယာဘာညာကွိကွတ်အဲ့နေရာတော့ခင်ဗျားတို့ရောက်မှာမဟုတ်ဘူးမရောက်ဘူးခင်ဗျားတို့ဘာကြောင့်လဲခင်ဗျားတို့မသိဘူးအဲ့နေမျိုးအဲ့နဲ့မျိုးခမရတော့မသိဘူးခမရတော့ yes လို့လည်းပြောမှာမဟုတ်ဘူးဘယ်တော့မှကျုပ်တို့ရန်ကုန်သားတိုက်မယ်လို့ PDF တွေအဲ့ဒီမှာအခြေစိုက်ထားတဲ့ PDF တွေပြောရင်တော့ခမရတော့ yes လို့ဘယ်တော့မှပြောမှာမဟုတ်ဘူးကျုပ်သိရဲ့အဲ့ဒါကြောင့်ဘကိုးတိုင်ရိုးမောက်အခြေခံပြီးတော့တမဖွဲ့စည်းဖို့ကိစ္စကိုကျုပ်ပြောခဲ့တာခမရတော့လက်မခံဘူးခင်ဗျားတို့လက်မခံဘူးဘကိုးယုံမအောင်ခြေခံပြီးတမဟာဖွဲ့စည်းဖို့ဘကိုးယုံမအောင်ခြေခံပြီးတမဟာဖွဲ့စည်းဖို့ကိစ္စကြုံပြောခဲ့တာခင်ဗျားတို့လက်မခံအခု BNR နဲ့ဖွဲ့စည်းတဲ့ကိစ္စတော့နားစင်းလို့ BNR ဖွဲ့စည်းတဲ့ကိစ္စကျောက်လက်ခံတယ်ထောက်ခံတယ်အဲ့ဒီတက်ကအချိန်မရနေပြီးတော့တက်သိမ်းလို့ရတယ်တက်အဲ့တည်းကျောက်ထောက်ခံတယ်ကျောက်လက်ခံတယ်ကျောက် support ပေးမယ်ခင်ဗျားတို့ကြံတဲ့အဖွဲ့တွေအကုန်လုံးအခုဘာဖြစ်လဲအ
အယူကြီးအောင်နောက်တော့ကိုပိုင်တက်ရှိဖို့လိုတယ်ခမားတော့အခုတိုင်းသားဒေသမှာရှိတဲ့တပ်တွေအကုန်လုံးတိုင်းသားဒေသရဲ့သွေးခွဲစကားပြောတာမဟုတ်ဘူးနော်အမှန်တရားကိုပြောတာအဲ့တိုင်းသားဒေသမှာရှိတဲ့တပ်တွေအကုန်လုံးအဲ့ဒီစစ်ဦးစီးချုပ် KNU မှာရှိတဲ့တပ်တွေအကုန်လုံး KNU စစ်ဦးစီးချုပ်ကအမိုက်မပေးရင်အဲ့ကောင်းလေတကောင်းမထွက်လို့မရဘူးအဲ့ PG ရတယ်တကောင်းမထွက်လို့မရဘူးအခုစောက်ရနံပါတ်ကြီးနေ Justice Soldier PGM နံပါတ်အကြီးဆုံးပဲ Justice Soldier ဆိုတထုံမဲ့လာတိုင်းလို့ပြောလိုက်တိုက်ခိုင်းခင်ဗျားတို့အမိန်နဲ့တထုံလာတိုင်းပါ Justice Soldier လို့ပြောလိုက်ရမလားNo! ဘိုးကျော်တဲ့အမိတ်ပြီးမှရမှာဘိုးကျော်တဲ့အမိတ်မပြီးရင်အဲ့ကောင်တွေတထုံလာလို့မရဘူးရှင်းလားခင်ဗျားတို့ NUG အစိုးရလို့လည်းပြောတယ်ဟိုဟာတော့ချွန်လေတလားဟိုဟာတော့ချွန်အုံနောက်လည်းမရှိဘူးအစိုးရလည်းလှုပ်ချင်တယ်အောင်နောက်လေထဲတာငါတို့ကိုပိုင်ဘာလုပ်ရမလဲကိုယ့်ကိုဖွဲ့ရမှာငကားကိုစီရောရမှာအဲ့ဒီမှာသွားရမှာခမားတို့ကသွားရမှာပြောင်းငကားလာခဲ့ငါလက်အောင်ဝင်ကျုပ်ပညာတတ်တယ်ဟောင်းနိုင်ငံမှာကျုပ်ပညာတတ်တယ်တစ်သေးဆိုတဲ့ကောင်ကကျုပ်ကိုလာခေါ်ရတာတထေးရီကကျုပ်ကိုလာခေါ်ကျုပ်ကတထေးရီသွားတာမဟုတ်ဘူးတထေးကကျုပ်ကိုလာခေါ်ရတာကျုပ်ပညာတတ်တယ်ကျုပ်ပညာတတ်တော့တယ်ကျုပ်ကိုတထေးကလာခေါ်ရတယ်ဒါနားလည်အောင်ပြောပြရတာခင်ဗျားတို့ခင်ဗျားတို့ကသွားမှာကျုပ်နေမကောင်းထိုင်မကောင်းဖြစ်အိမ်ရှိမှကားနဲ့လာဆောင်ပြီးခေါ်ရတယ်တိလာခင်ဗျားတို့အဲ့ဒါပြောင်းငါနေမကောင်းဘာဖြစ်တာလဲငါဒီလိုပဲငါကားတော့မောင်းလို့မရဘူးငါစေကမသွားနိုင်ဘူးဒုံကားစီရောက်လာမယ်ရှေ့မှာစေကလိုက်ပို့မယ်စေုံသွားမယ်နေရာဆိုစေုံထီလိုက်ပို့မယ်ခမားတို့သွားမှာခမားတို့ကချင်းအကမန်လည်းပြောသေးတယ်။ငါပြောတာလုံးလူလည်းပြောသေးတယ်။ချင်းချင်းဆိုတွဲလား။လို့တွဲလား။ off comment အဆလာအဆလာအဲ့လိုဂွင်းဆက်တွေနဲ့အမိတ်တွေတော့စဉ်းစားမပြစီးစင်းတော့ဗျာ။ချင်းအကမန်ဆိုတာအယိုးသားဆုံးနဲ့အယိုးရှင်းဆုံးပါတယ်ဗျာ။စဉ်းစားမပြစီစင်းနေရောကွင်းဆက်ခင်ဗျားတို့ကချင်းအကွန်မန့်ဆိုတာငါပြောတာနားထောင်လို့ဘာသာပြန်ထားသလိုပဲခင်ဗျားတို့လူကြီးတော်တော်စောက်တော့မကြတဲ့လူကြီးတွေလူကြီးလုပ်ပြီးစောက်တော့မကြဘူးနိုင်ငံလဲအုပ်ချုပ်ကျင်တယ်စောက်တော့လည်းစက်မှမကြဘူးနိုင်ငံအုပ်ချုပ်ကျင်တယ်စောက်တုံးကစက်မှမကြောက်ခင်ဗျားတို့ရှင်းလားအားရနာရယ်နော်ယင်းနည်းရဲ့လူတွေဟောဒီအဖွဲ့အစည်းတဲ့မှာရှိနေလို့တစ်ချိန်လုံးကလောက်တွဲပြီးလှုပ်လာတဲ့လူတွေဒီအဖွဲ့အစည်းတဲ့မှာရှိနေလို့အားရနာရယ်ဒါမဲ့အားမနာဘူးပြောမယ်မင်းတို့စောက်တုံးမကြောက်ဘူးမင်းတို့စောက်တုံးမကြောက်ဘူးမင်းတို့မပြောရဲဘူးမင်းတို့ပြောရမှာမင်းတို့ဆိုရမှာတမားနေပြီမားနေမားနေတယ်လို့ပြောလေမင်းတို့တလောက်ထောက်ပြနေတတင်းနာနာတွေကထောက်ပြနေခမားတို့ပြင်းသိနေပြီအန်ယူဂျီအစိုးရခမားတို့ပြင်းသိနေပြီခမားတို့ဘယ်နေရာမှာအားနေနေတာအားနေနေတဲ့နေရာကိုခမားတို့ပြင်းသိနေပြီ
တခုတော့ပြောမယ်တခုမဟုတ်ပြောမယ်ခင်ဗျားတို့ဒီဗီဒီယိုမှာအမီးလေးတွေပြောသွားမယ်ခင်ဗျားနောက်ဗီဒီယိုအခန်းဆက်နဲ့လာမယ်ခင်ဗျားတို့စောက်ပြဿနာတွေကိုအခန်းဆက်နဲ့ခင်ဗျားတို့ကြွေးမယ်ကျေနော်နောက်ပြဿနာတွေစောက်ပြဿနာတွေအခန်းဆက်နဲ့ခင်ဗျားတို့ကြိုင်မယ်ဗီဒီယိုဖိုင်နဲ့ကြိုင်မယ်ခင်ဗျားတို့ဒါမဲ့ကျုပ်ဘယ်ဝမပုတ်သေးဘူးကျုပ်စီမှာရှိတဲ့ဗီဒီယိုဖိုင်နဲ့ခင်ဗျားတို့တရားစွဲထားတဲ့အမှုတွေတိုင်နာတဲ့ကိစ္စတွေပဲကျုပ်ဗီဒီယိုဖိုင်နဲ့တစ်ခုတစ်ခုပြောမယ်ဟုတ်ပြီလားဘာဆောက်တော့မကြတည်လားခင်ဗျားတို့အစိုးရကိုယ့်ကိုအစိုးရလို့နာမည်တက်ပြီးဆောက်တော့မကြတဲ့ကိစ္စတွေခင်ဗျားတို့တစ်ခုချင်းပြောမယ်ပန်ဆယ်လိုပြောလိုက်တယ်တသန်းနီဝါထောက်ပံ့ခင်ဗျားတို့အမ်မိုရီယာပြန်ချပြတယ်တသိန်းနဲ့4000ပတ်ချလဲရှိတယ်ပြင်စင်းပြန်ကြည့်မယ်တသိန်း2000လားတသိန်း4000လားမသိဘူးဒါပဲရှိတယ်ပန်ဆယ်လိုကပြောတယ်တသန်းနီဝါလွဲသွားတယ်သူပြောတာလွဲနေခင်ဗျားတို့ကစာရက်စာနဲ့ရှင်းလေဘယ်နေရာမှာလွဲတာလဲငါငါတို့ပြေးလိုက်တော့ဒီလောက်မင်းစီကိုပြေးလိုက်တယ်မင်းတို့မင်းစီမဟုတ်ပါဘူးခင်ဗျားတို့ရဲ့လက်အောက်ကတက်တက်ရင်3 4 5 6ကိုပြေးလိုက်ငါတို့တော့ဒီတက်ရင်ဒီ3 4 5 6ကိုဒီလောက်ပြေးလိုက်တယ်ဒီနေ့ဒီရက်ကဒီလောက်ပြေးတယ်ဟိုဘက်မှာလည်းလက်ခံရှိတယ်ကျွန်တော်စီရောက်တာဒီနေ့ဒီရက်မှာဒီလောက်ရောက်တယ်ဒါဆိုကြားထဲမှာလွဲပြီဘယ်ကောင်တွေဖြတ်စားတာလဲဆိုတော့စစ်စစ်ရမှာကြားထဲမှာဘယ်နေရာလွဲတာလဲဆိုတော့စစ်စစ်ရမှာစောက်အောင်တော့မရှိဘူးလားစီမံရေးဌာနမရှိဘူးလားခင်ဗျားတို့စီမံဌာနမရှိဘူးလားပြောနေအောင်ခင်ဗျားတို့ညငါးစီရောက်လာ350ညဟိုဘက်320လွှဲလိုက်330ဈားတွေကဖြတ်ပြီးတုတ်လိုက်ခင်ဗျားတို့တစင်းမီတစင်းလွှဲလိုက်တဲ့ကိစ္စမှာအောက်ဆုံးရောက်သွားတော့320ပဲရောက်တယ်ခင်ဗျားတို့300ချပေးလိုက်ခင်ဗျားတို့စောက်ခြင်းနဲ့အကုန်လုံးကမဆာလာစောက်ခြင်းမကုန်သေးဘူးအဲ့ဒီထဲမှာအဲ့ဒီခံထားတဲ့အဲ့ဒီဘန္နာရေးဘာညာအကုန်လုံးကခင်ဗျားတို့စောက်မျိုးတွေကြီးပဲအဲ့ဒါကြောင့်ခမားတို့ပြောတာခမားတို့စောက်မျိုးတွေပဲမိုးချရွှေကိုတွေခံထားလို့ခမားတို့ပြောနေတာစစ်စစ်ပါ reform ပြန်လုပ်ပါလို့ပြောတာခမားတို့စောက်မျိုးတွေခမားတို့ခံထားပြီးတော့ပြင်းနေတဲ့စောက်ပြဒနာတော်လိုင်းရေးသမားတွေကိုခမားတို့နင်းမချေနဲ့တော်လိုင်းရေးသမားတွေကိုနင်းချေခင်ဗျားတို့ကျုပ်တို့ကလည်းဟွာတဲ့ထိုးမှာရှင်းလားအယူကြီးအစိုးရဆိုပြီးတော့ဖေမကျန်တဲ့ခင်ဗျားတို့ပြည်သူကြွေးသားတာခင်ဗျားတို့စားနေတဲ့ပတ်စံတွေအကုန်လုံးကပြည်သူကြွေးသားတဲ့ပတ်စံတွေခင်ဗျားတို့အခုစားနေတဲ့ပတ်စံတွေအကုန်လုံးကပြည်သူတွေလားစင်လားစင်ချွေးနဲ့သွေးနဲ့ရင်းထားတဲ့ပတ်စံတွေဆိုတာခင်ဗျားတို့မျက်မျက်မှတ်တာအခန်းဆက်နဲ့ခမားတို့ကျွေးမယ်ခမားတို့ reform ပြန်မလုပ်မချင်းကျုပ်ကကျွေးမှာနေတိုင်းကျုပ်ကိုလာပြီးကြိုက်တဲ့ကောင်ဆဲလို့ရတယ်ခမားတို့လည်းဆဲလို့ရတယ် okay အစည်းအဝေးမှာခမားတို့ဒက်ဆဲမယ်ရှင်းလား